ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့စစ်မှုမထမ်းကျင်သူများဘယ်လိုလုပ်ကြမလဲ။အကြံပေးပြောပြပါပြီတဲ့။ပြောပြပါပြီ။လူမြတ်ကျော်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်မတ်လ15ရက်နေ့2024ခုနှစ်လူမြတ်ကျော်ရဲ့ညာခင်ပိုင်းတင်ဆက်မှုကြိုးစားပါတယ်ဒီကနေ့ညမှာတော့တတိုင်းကြီးလုံးချိန်မီအောင်ကဲတော့ပူဆွေးတော့ကရောက်နေတဲ့ပြည်သူစစ်မှုထံဥပဒေဆိုတဲ့အတင်းအားမစစ်သားစုဆောင်ပေါ်တာဆွဲတဲ့ဥပဒေအကြောင်းကိုကျွန်တော်တို့ဆက်စစ်လေ့လာသုံးသပ်ကြမှာဖြစ်ပါတယ်စစ်မှုမထမ်းရအောင်ဘာလုပ်ရမလဲဆိုတဲ့မေးခွန်းတွေတစ်ဆက်ထွက်ပေါ်နေပါတယ်ကျွန်တော်စီတယ် message တွေ comment တွေမြောက်များစွာရရှိပါအဲ့တော့ပြည်သူစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးစစ်မှုမထမ်းကျင်ရင်ဘာလုပ်ရမလဲဆိုရဲမေကွန်းကိုဖြေချားမှာဖြစ်တဲ့အပြင်လက်တွေ့ပကတိအရှိတရားနဲ့ကိုက်ညီတဲ့အခြေအနေတွေကိုသုံးသပ်မှာဖြစ်ပါတယ်မသုံးသပ်ခင်မှာတရင်ကောင်းလေးတစ်ခုပြောပြပါရစေကရင်ပြည်နယ်ကြိုက်ဒုံမှာဒူဝါစခန်းကိုကဲနယ်လေးနဲ့ PDF ပူးပေါင်းတပ်တွေကတိမ့်ပိုက်လိုက်ပြီး66ရောက်အလံဖြူတော်လက်နဲ့ချအလင်းဝင်ပါတယ်အောင်ပွဲတည်မှာဟုတ်ပြီတ мян နေ့ကလည်း399ခလိုက်ရ399ခမရ399ပေါ့ဗျာနော်အကြီးကျယ်တိမ့်ပိုက်ရရှိပြီးရတဲ့ခါကရင်တက်တွေအတီးတို့အမိုးတို့အကြော့တို့ဖာတီတို့တကယ်စော်ပြီးကင်စော်တာတိုက်နေပါပြီဆိုတဲ့သတင်းကောင်းပြောရင်အခုတော့ပင်မခေါင်းစဉ်ဖြစ်တဲ့စစ်မှုမထမ်းချင်ဘာလုပ်လဲစစ်မှုမထမ်းကျင်ရင်ဘာလုပ်မလဲဆိုတဲ့မေးခွန်းကိုမဖြေခင်ပါကျွန်တော်တို့ပြည်သူစစ်မှုထမ်းဆိုတဲ့စစ်မှုထမ်းဥပဒေအတင်းအဓမ္မစစ်သားစုဆောင်တဲ့ဥပဒေလို့ပြောတဲ့ဟာပါဗျာပေါ်တာဥပဒေပေါ့နော်ဒါကိုကျွန်တော်တို့ပြတ်ထမ်းလိုက်ပါတယ်ဆိုတဲ့ဖက်စစ်တဲ့စစ်ကောင်စီရဲ့တရားဝင်မှုနဲ့သူပြတ်ထမ်းတဲ့ဥပဒေအကြောင်းအချင်းကျွန်တော်တို့ပြောကြည့်ရအောင်အဲ့တော့စစ်မှုထမ်းဥပဒေအရဦးတန်းရွှေက2020ရွေးကောက်ပွဲမတိုင်ခင်3ရက်အလိုမှာကမန်ကတန်းပြဋ္ဌာန်းလိုက်ပြီးတော့အချိန်တိုင်သုံးဖို့ပေါ့နော်ပြဋ္ဌာန်းလိုက်ပြီးတော့တိမ့်စိတ်အစိုးရတက်လာတယ်မသုံးအသုံးမပြုဖြစ်ပါဘူး1962မှာလဲဦးနေဝင်းအစိုးရလက်ထက်မှာဒီလိုပြည်သူစစ်မှုထမ်းဥပဒေဆိုတာမျိုးဖြစ်ခဲ့ဘူးပါအဲ့တော့နေဝင်းတန်းရွှေအခုမင်းအွန်လိုင်းလက်ထက်မှာအလင်းအမြန်ပြတ်ထမ်းပြီးတော့ပြည်သူလူထုကိုအတင်းအာရမစစ်ထဲဆွဲတဲ့အခြေအနေဖြစ်ပါတယ်။အဲ့တော့ဒီစစ်မှုထမ်းဥပဒေပေါ်ပေါက်တဲ့အချိန်ကာလတွေကိုကြည့်မယ်ဆိုရင်စစ်တပ်အာဏာသိမ်းတဲ့ကာလမှာကြီးပဲပေါ်ပေါက်ခဲ့တာဖြစ်ပါတယ်။ကျင့်သုံးခြင်းမသိမ့်ကြောင်းတပိုင်းပေါ့။နေဝင်အာဏာသိမ်းအစိုးရအဲ့လက်ထက်မှာစစ်မှုထမ်းဥပဒေတန်းရွှေ2010ရွေးကောက်ပွဲမတိုင်ခင်3ရက်တန်းရွှေမစင်းခင်မှာအလင်းမြန်ပြဋ္ဌာန်းတဲ့ဥပဒေဘာလွတ်တော်ဘာပြည်သူစံနာမှာမပါတဲ့ဥပဒေမျိုးဖြစ်ပါတယ်အခုမင်းအောင်လိုက်အာနာသိမ့်တဲ့အချိန်မှာလုပ်တဲ့ဥပဒေဒီဥပဒေကိုထွက်ပေါ်လာတဲ့အချိန်တိုင်းအချိန်တိုင်းပြည်သူလူထုရွေးကောက်တင်မြောက်တော့ပြည်သူစံနာပါဝင်တဲ့အချင်းအရာအချက်အလက်တစ်ခုမှမတွေ့ရပါဘူးနော်ဒါနံပါတ်1နံပါတ်2စစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့အချမ်း3ချမ်းကိုကျွန်တော်တို့ခွဲချမ်းလေ့လာရရင်စစ်မှုထမ်းဥပဒေဆိုပြီးတော့အတင်းအာဓမ္မစစ်တဲသွင်းဖို့စ조사တဲ့မလာဖက်စစ်တက်တပိုင်းနံပါတ်တော်လန်အင်အားစုများနဲ့ NUG အစိုးရတပိုင်းနံပါတ်3လက်ရှိရင်ဆိုင်ကြုံတွေ့ရတဲ့ပြည်သူလူထုအပိုင်း3ပိုင်းကိုကျွန်တော်တို့တခုချင်းခွဲချမ်းစိတ်ပြလေ့လာကြည့်ရအောင်မလာဖက်စစ်တက်ကဘာကြောင့်စစ်မှုထမ်းဥပဒေကိုအလင်းအမြန်အကောင့်ထဲဖော်ဖို့စူးစမ်းတာလဲ
No? Since you are a star in a beauty navy, do that tema, time menu, machido. Tadamo, Lugan Luyer, go. A day on my porta, sweatro, pumubi, a total grouching two guy be Ludan Rai Lobo, song you have met a chini lutin, a champion don't tell you, Yamari. Now the cougar. So Menoa, Simuda wouldn't have but the be all. Nazi 99 twabi, pione the loo. Digredi, Amadi, Miaudi, Duga. Simuda wouldn't have but the be, Konga, Kongjong Lui. Now we don't, Chom Yomino, Joso, Udo, Boma, Taiwangale, Simuda Udi, go talk canja. A chini, a chelladu, go topo, pure janita, dini tigre, chepa. Dino di gone, piovi, so you know. Lurugo, taquine porome, simu tame lungerigu, taquine porome, chinigu. Piasolia, pipai. No? At all. Tadacham. At all, simu da ubris. Chinya like that, chima. Oh, what don't go over, downy pipi, or tiny ya, piope, pime, no? Dido chini, new nature, no? Along the da, don't do diga, pio jarri, ya? Pio jarri, piba, don't do that, rondonga pipi, yo. I ไอ้นี่เฉยมาซอแม้ลงก็ถั่วชินอ่าจนเราลุลอเซมลุตีบ่าวูแมงกลีนี่บ่ขอบ่าวูอะน้อมมาลงมาบ่าบลุเปเก้ตุเปฉันดาซุบีถั่วเปียวรอลูรุก็ต้วยตั้วบีนโกปูนี่เมจ้านี่เมกะละแดเมโจดาเซวีวีมิเซผิวด้วยเพลลุเซดิฉินนี่กูเปลี่ยนเปลี่ยนหยอดตั้วบ่าเลยญีเมลุชิ่ตัดละเก๋นเนาะกောက်ย้อมมี้ลุจนเราปี่ดูลูรุจ่อ มาล่ะลุกขึ้นไหนลุกขึ้นยังเนี่ยဖြစ်ပါတယ်เนาะအဲ့ဒီအချမ်းကိုခုနပြောတဲ့ကျွန်တော်ဒုက္ခခံစားနေရတဲ့ပြည်သူဆိုတဲ့ခေါင်းဆောင်မှာပြောမှာဖြစ်ပါတယ်ဟုတ်ပြီမာလာစစ်မှုတန်ဥပဒေထုတ်ပြီးတော့လက်ရှိအိမ်တန်ရာရောက်စင့်ခေါ်တာတွေရက်ွက်အုပ်ချုပ်ရေးမှုရုံးတွေကနေပြီးတော့အစည်းအဝေးလုပ်တာတွေလူတွေကိုခေါ်တာတွေအားလုံးဟာကျွန်တော်လေ့လာကြည့်တဲ့တလောက်ကချင်ပြည်နယ်မှာမလုပ်ရ
ไอ้တော့ปี่ป๊าနေတဲ့ปูเนี่ยเนี่ยจ้าနေเนี่ยหลุนซ้าနေเนี่ยเลยยังกงตะโกอีหยาวรีไตดีญาတွေมาอะเหมียวဆုံးလုံနေတာဘူးကျွန်တော်တို့တွေ့ရပါတယ်ຈັງກົມມາໂຕມິງລາຕောင်ညို့ຫຼາຍຕາຍາດໍກົງຕາກີດາມີແປ່ນແປ່ນໂຕປໍດາຊ້ວຍໂຕລົ້ເດອະຍູ້ຊົງລົ້ເນີເດວ່າຈົ່ງລົ້ເນີລະເລີຍສູ່ລະກາຄັນນີ້ລະອູຄັນລົ້ລົ້ເນີລະຜິດပါတယ်ມາຄັນແນ່ກິ່ງປີ້ເນມາລະ กีบีเนี่ยมาลาบีไอ้อุ้งฉုပ်เยมูก็สมุทรทันหมูพี่แล้วลาเกยซันโหลขอเลยอ่ะล่ะกระชิมีเนี่ยมายะล่ะกะยินีปีเนี่ยมายะล่ะช้ําหมี่ยวมายะล่ะมะกวยมายะล่ะสะไก้มายะล่ะชิมมาเนาะไอ้တော့ยาโหลหลุดตาผิดไปดาน่ะมัดติเจ็ดน่ะมะนี่ NUG อัจฉังโกจี้อ่ะอ๋อดิซิมุดันอุบดิปะทั้นพี่ได้นอกมาซิมุดันอุบดิปะทั้นพี่ปอตาดิซั่วต้ายมีอ้งจั่วผิดเลยทีมา NUG ฮะสั่นจิงกั่กกั่วจองจิญญาเจ็ดฤทุบตะโลNUCCเนี่ยNLD ปาร์ตี้รวยเนี่ยจิญญาเจ็ดแหละมะเนตะเนี่ยมาทุบเปลี่ยนท้าบาเลยซิมุทันอุบดิอ่ะอุบดิเนี่ยมะญีบุสักกูทุบตาผิดจองทุบเปลี่ยนมาทุบเปลี่ยนมีปิรู้ยินกวนโซเรอภเฝกก็เลยดิซิมุมะทันจิเนี่ยหลูดิลายောက်ปุเฟคขอเฟคขอดาฤทสัตว์ตวยซองยกปุเปล่าดาฤทใช่บาเลย PDF ပြည်သူ့ကော်မတီတက်မတော်နဲ့LPDF တွေအများစုဟာလဲတတ်တတ်တည်းလက်ခံဖို့အပြိုင်ဆိုင်ခေါ်ယူပြီးတော့စစ်မှုထမ်းမှုကိုရှောင်လွားကြော်လွားနိုင်ဖို့တတ်နိုင်သမျှပါဝင်ကူညီဖြည့်ဆည်းပြီးတော့ဆောင်ရွက်တာကျွန်တော်တွေ့ရပါတယ်အဲဒီမဲ့အချက်တစ်ချက်နေနဲ့ထိတိရရောက်ကောင်တာလုပ်ပြီးတုံ့ပြန်နိုင်ဖို့ NUG ဟာအခက်အခဲတွေရှိပုံရပါတယ်ဘလို့အခက်အခဲတွေလဲဆိုတော့စနစ်တကျထိန်းချုပ်စိုးမိုးရတဲ့တည်တဲ့နေမြေမရှိနေတာဟာ ခိုလုံသူအပေါင်းကိုအပြည့်အဝလက်ခံတည်ထုတ်နိုင်ဖို့အခြေအနေမပေးနေပါဘူးတကယ်လို့ဆိုလဲဒီတိုင်းပါပဲဒီမိသားစုလိုက်ပါခိုလုံတိုင်းလက်ခံမယ်ဆိုပြီးကြေညာထားပြီးသားဖြစ်ပါတယ်ဒါကြောင့်မို့ထိန်းချုပ်စိုးမိုးထားတဲ့နေမြေတစ်ခုမရှိနေတဲ့အတွက် NUG ဟာပြည်သူစစ်မှုထမ်းဦးတွေနဲ့ပတ်သက်ပြီးတော့အလုံးအကြီးလိုက်လာရောက်ခိုလုံမှုရှောင်ရှားမှုကိုလက်ခံနိုင်ဖို့တည်ယူနိုင်ဖို့ ဆက်သွယ်နိုင်ဖို့တွေအကန့်အသတ်ဖြစ်တာကိုကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်မို့တချို့လူငယ်တွေကတော့လက်ရှိအချိန်မှာတော်လန်ရေးတက်တေစီကိုရောက်နေပါပြီ။ရန်ကုန်စစ်တေသားတို့ကျွန်တော် MPD
Ninja blood tiger so a poison, tenani or penny baby, to choke towing down sit down so the tenani penny baby. Tadamo, the gay dime, the gay somme, the gay name. Simu, tamu, pidia, drome, pokant all and jamme, sit jono, a pipa camu sueno, majaya all, chase sapio. Lajava, lare, you get joniva. The anugine, pasite, counsel, naku. Now so the cougar. Let's see, simu, the ure, you damn a shadow. Miba, myani, the gua. Lune, luye, myatan. Pidu, ludu, eh? He goes in it, pure me, so ye. General Soga, such cheat, Lue. Gachima, simu, the macoyeva, gayima, macoyeva. Gerinima, macoyeva, who? Jangu daima, balu corale. Lolo yalu, loga, pipare. Cane luga, cano, lode luga, loni da surejo, but a matter check, Yoruba. Do the other check. But I'm a simulant who is over to a lachima. Oh, Donnie won't keep you. So, may no, I'm a dibirogani, the bowling, winning, pure cola, ladin, and Mahoma, oh, Macaw de Babu, make lady Macaw, but do you Macaw, Mibari, Lodjula, Macaw, also be your Kalinga Jita, your home map, your middle, a Malay Boma, and Dime, Yoda, Zebe, we mean, Pin Lo Sebe, Tribute Tweedy, Nagari, Puzebe, Taichobi, Gizebe. Pony me, Johnny, be a twibian, Edo Abido, Samia Domi, and Nimia, Time Ye. Good to come with Mimalano. Padi Pada, suddenly like Jarry Mala. I would the car. Found me in Yau Doma, and she did it with Yau, Yau, Ocho Muyoga, Gola, Zanko, Saini, Gaudi, Sweat, Twinova, Amalie Pali, Da. Giza, Raja, Loja, Kaina, Oya, Hija, Guja, Kejava, Pita, Yang Yo. A pipioram, hopa. Go go go, sense it, jabu, lurava. I know, pass it the ha, topianare, senya, simu, tamu, lunge, luye, ea. Chow tan si de lu, topianara. I chow dano topimla. I chow dan loga, pidia de wimla. Mapinibo. I chow dan loga, pidusa de wimla. Or simu tamla. So, diga, di chini, woo, general. The same, eh? Question Sapia, GI. Mapimini Boda, Sodore. Mapimini Simu, Tayaromelu, Pilare, a chain die. Lowerman, Nilani Wujano, a jam pugima. But the chat. I know, the net Napu talk, you also like Wayama, oh, mowing Pima, oh, I don't think that, but that. Look, Jabo, no? Hello, Chima, and Jim, you take Tavi. Sit there, ha, Kabat, the Kabaloa, sit there. A yashi, I, that die, a chosen one, now keep him. I don't a quick cargo, so and take you, take me up. A car quick thing, tenderu. Soon load it, sing it. Matayamugu, that they can sort it, that they can may sort it, don't let me sing it. Then I let her out on a sheet in your passita go, pibby. Jean Pie, my piele to keep them can tea. Ponka muto la mugu, dino ye ye ye. Inside me, so they sing you, she would lower. Eh, Eva, be through Melodo, did I have a easy let them again, Sammy? Allow, so you know, Poponi, Popo, Sonny, Tiny Gamma, die, Pinida, who could never sign the Lome, so you know, General Pama, pure death. No, I got the check. Now the check up, and he's a zone, Saturday, Yadamia, PDF. Bubong, a PDF, LPDF, UG, Yubia, Piajari, set to a video. Mo Shuba, Twap Piva, Nangana, Twapa, Nina Bonsone, Shao Shabu, Achenian, Toba, Gaui Tava. Dana, now the same. Now, so the same in error, Lungedi, chase up video. Ongjua, Tolan, Bongan, who did them chipari. Minga, Piora, Lede, Wa, Aloga, Cadiz. Diluwa, Diluwa, Loka Jano. Lassi, Torema, Pasitago, Mibale, Nabale, Layoshi, and Pinide, PDF Lungeriale, Dilu Chini, Nuga, Sage, Jaya. I don't dollar lemma dollar, bolemma bonga, Nale, Jaude, de Maso, you know, Luya, people. Shishinebe, Dubiola, Zomla, Akan, Pisa, Bongan, Dolam, Lasura, Nazame, Shiva. I don't, Yong Yong Wawa. Lujagong, let me send as Garibu, Lumiachoga, Pioma, Mahobu, let me ma, Pinna, Rigaro, Janokuna, Pioret, Chetri, Pippa. Janet, Nina, Nigaro,
NUG PDF နဲ့တိုင်းသားအရာကိုမာမိတ်တက်တွေကအမြန်ဆုံးတော်လန်တိုက်ပွဲဆင်ပြီးနေပြည်တော်ရန်ကုန်မန္တလေးအစရှိတဲ့ထိုးစစ်ဆင်မှုကြီးတွေလုပ်နိုင်ရင်တော့ဒီအခြေအနေအပြောက်ကျက်သွားမှာဖြစ်ပါတယ်။သို့တော့တစ်ဖက်ကတော်လန်အင်အားစုတွေမှာလည်းအလူခံလုပ်နေရတာမနေ့ရုံးကရက်တည်နေရတာကချက်ချင်းတော့လုံမပေးနိုင်တာမျိုးတော့ရှိနိုင်ပါတယ်။ဒါပေမဲ့အမြန်ဆုံးတော်လန်ရင်အောင်မြင်အောင်တော့ကျွန်တော်အပါအဝင်အားလုံးသောတော်လန်အင်အားစုတွေကစ조사နေတယ်လို့အားလုံးလည်းအိမ်ပြန်ချင်းကြီးကြပါတယ်။ကျွန်တော်တို့ပြည်သူလူကိုကျွန်တော်တို့တရားရာခိုင်လုံးစောက်ရှောက်ချင်းစိတ်အပြည့်အဝရှိပါတယ်။သို့တော့တစ်ဖက်နဲ့တစ်ဖက်တူတင်ကိုတင်ဖြစ်နေတဲ့အချိန်မှာတော့ဂျားလေးကပြည်သူလူလူဆိုရဲလူတွေကငထွားခံရတာပေါ့ဗျာ။နော်စစ်ကဲတန်ကိုခံစားရတယ်လို့တစ်ဖက်ကအမိတ်တစ်မျိုးထုတ်ရင်လိုက်နာရနောက်တစ်ဖက်ကအမိတ်တစ်မျိုးလုံးထုတ်ရင်လည်းလိုက်နာရဒီလိုအခြေအနေမျိုးတွေတော့ကာလတစ်ခုရှိနေမှာဖြစ်တဲ့အတွက်ကောင်းရည်သာညံပါပါနဲ့အခက်ခဲတွေကိုကြော်လွားကြရမှာဖြစ်ပါတယ်တိုင်းပြည်ဟာစစ်ကြီးဖြစ်ကိုဖြစ်မှာဖြစ်ပါတယ်နော်တိုင်းပြည်ဟာကြီးမားတဲ့စစ်ပွဲကြီးဖြစ်ကိုဖြစ်မယ်လို့ကျွန်တော်တခါတည်းပြောပါတယ်နော်ပေါ့ပေါ့နီပေါ့ပေါ့စားငါနဲ့မဆိုင်ဘူးရိုးသားလိုက်အောင်မဲ့ဝဝမြင့်လို့ဖေလို့ရင်လို့ဖြူဖြူထွေးလို့လို့အဲ့မှာသွားမျောပြီးတော့မှအမေကေပါအဖေကေပါအမလေးကေပါဘကေပါလောက်ကြပါအောင်ဆိုလို့တော့မရဘူးဗျာတကူတော့တတိချက်ဖို့လိုပါလေအခုဆိုရင်ပြည်သူစစ်မှုထမ်းဥပဒေဆိုတဲ့ပေါ်တာဥပဒေကြောင့်ဖိပထွက်မယ်ပီတီအတဲဝင်မယ်ငကိုတွေကအချိန်ဆက်ရှိပြီးတော့ငကိုတွေကတော်လန်ပုံကံနေတဲ့လူငယ်တွေငကိုတွေကလူတန်းနေတဲ့လူငယ်တွေကကိုကိုကိုကဆိုချက်ချင်းထွက်သွားလို့ရတယ်ငကိုတွေကသူလုံနေတာဟိုးဘာမှလည်းမလုပ်ဘူးငါနဲ့မဆိုင်သလိုကလပ်တဲ့ပျော်ပါသားရဂိမ်းကစားပေါ့ပေါ့နေပေါ့ပေါ့စားနေပြီးတော့အခုလိုဖြစ်မှာပီတီအတဲဝင်မယ်ပီတီအပိတ်လိုက်ရှာမယ်ဆိုတော့နည်းနည်းတော့ခက်ခဲရုံးကန်ရမှာပေါ့နော်ဒါကလက်တွေ့အခြေအနေတွေကိုပြောတာပါအဲ့တော့အခုခင်ဗျားတို့မြင်နေရတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေ PDF ညီငယ်တွေဟာလဲဒီလိုအခြေအနေမျိုးတွေမှာအခက်ခဲကြကတိုက်လေးတိုက်ပွားခုံချနောက်ကတည်းကလိုက်ပြီးတော့လိုက်ပြေးလွာရင်းနဲ့ခြုံတော့တဲ့ညောင်းတော့တဲ့အိပ်ပြီးတော့တိုင်းသားနေမီတွေရောက်အောင်သွားစစ်ပညာသင်အခုချိန်မှာဖတ်စစ်တပ်ကိုတတ်တောင်ဗိုလ်လူနဲ့တော်လန်နိုင်တဲ့အခြေအနေရောက်အောင်လုပ်ကြည့်လာတာပါဒီစကားကိုကျွန်တော်တည်တည်ချာချာပြောပြရစီဟုတ်ပြီနော်ဒါဆိုရင်ပြည်သူစစ်မှုထမ်းစစ်မှုမထမ်းခြင်းရင်ဘာလုံးလဲဆိုရဲအဖြေကြီးစဉ်းစားနိုင်တော့စဉ်းစားနိုင်ပြီလို့ကျွန်တော်ယူဆပါတယ်အဲ့တော့ချုပ်ရရင်တော့စစ်ကြုံခံမလားတော်လန်မလားဆိုတာပဲရှိပါတယ်ကျန်တဲ့နီလန်းကတော့နိုင်ငံသားထွက်ပေါ့ဒါမှမဟုတ်လဲနိစက်တက်တီ PDF တွေဝင်ပေါ့ဒါမှမဟုတ်လဲရှောင်ရှားပေါ့တော်လိုင်းအင်အားစုတွေကတော့အတက်နိုင်ဆုံးလာကြပါလူသစ်တွေခေါ်ပါတယ်ကျွေးမွေးပြူးစောက်ရှောက်ပါတယ် KNU ဆိုလဲမိသားစုတိုက်ခုံလုံးပါတယ်လို့ကမ်းလန်းစာကြေညာချက်တွေထုတ်ထားပြီးသားဖြစ်တယ်အဲ့တော့လက်တယ်ကြီးရဲ့အာမကိုပဲကိုကိုတိုင်းညှအားလေးတုံးပြီးတော့အတင်းအားမှာစစ်သားစုသောမှုစစ်ချွန်ခံခြင်းမှာကင်းဝေးအောင်တော့ညှအားလေးတော့တုံးဖို့လိုအပ်တယ်ဆိုတဲ့ကြောင်းပြောရင်စစ်မှုမထမ်းခြင်းကိုကျွန်တော်အရှိကပြောတဲ့အချက်တွေတည်တည်ချာချာနားထောင်ပြီးဆောင်ရွက်လို့ရပါတယ်ဆိုတဲ့ကြောင်းပြောရင်ဒီနေ့တော့ဒီလောက်ပါပဲကျွန်တော်ရဲ့ YouTube channel တွေမှာလာရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်တရားဝင် YouTube channel တွေပါလာကြည့်ပေးပါဒီပတ်သက်လည်းကျွန်တော်ဓမ္မစာတာဖြစ်ပါတယ်ကျွန်တော်အားရှိမှာဖြစ်ပါဒီနေ့တော့ဒီလောက်ပါ